တောနက်ကြီးရဲ့လျှို့ဝှက်ချက်တွေဟာလူသားတွေရဲ့လောဘနဲ့တစ္ဆာတရားကိုစမ်းသပ်ဖို့စောင့်ကြိုနေတတ်ပါတယ်။ဆရာကျော်စွမ်းနဲ့တပည့်ပေဟာတို့ရဲ့စတုထမြောက်စွန့်စားခန်းဟာတာမန်တောလိုက်ခီးထက်ပိုမိုနက်နဲတဲ့ကျင်းစာယတနာနဲ့နဂါမင်းရဲ့အမျက်တော်သားတို့ကြားမှာအသက်ရှူမလောက်အောင်စတင်လာပါပြီ။ရှေးဟောင်းတဏှာကြီးတွေကပျောက်ဆုံးနေတဲ့ရွှေကျောင်းတော်ကြီးဟာတကယ်ပဲတည်ရှိနေတာလား။နဂါမင်းစောင့်ကြက်တဲ့ယတနာတွေကိုလောဘဇောနဲ့ရှာဖွေနေတဲ့လူဆိုးကိုင်းကိုသူတို့ဘယ်လိုတားဆီးမလဲ။တောတွင်းပညာနဲ့နက်ပညာတွေကိုပေါင်းစပ်ပြီးအမှန်တရားအတွက်တိုက်ပွဲဝင်မဲ့ဆရာတပည့်နှစ်ဦးရဲ့စိတ်လှုပ်ရှားဖွယ်ဇာတ်လမ်းကိုအတူတူခန်းစားကြည့်လိုက်ကြရအောင်ဗျာ။တောနက်ကြီး၏လျှို့ဝှက်စမ်းကြယ်မှုများသည်ကျွန်တော်ဘဝ၏အစိတ်ပိုင်းတစ်ခုလိုဖြစ်နေခဲ့ပြီးဆရာကျော်စွမ်းနှင့်အတူဖြတ်တန်းခဲ့ရသောဝင်းကဘတော်မြန်ရန်တော်နှင့်ကျိန်စာတင့်ကူတင်းချိုင်းတို့၏အတွေ့အကြုံများသည်ကျွန်တော်ကိုပုံမိုရင့်ကျက်စေခဲ့ပြီးတောတွင်းပညာများကိုပုံမိုနက်နဲစွာနားလည်စေခဲ့သည်ယခင်ကတဘာဝလွန်ဖြစ်ရများကိုတန်တရားရှိခဲ့သောကျွန်တော်သည်ယခုအခါတောဆောင်နှက်များဝိညာဉ်များနှင့်နဂါမင်းတို့၏တက်ခိုးကိုယုံကြည်လာခဲ့ပြီးဆရာကျော်စွမ်းသည်လည်းကျွန်တော်၏တိုးတက်ပြောင်းလဲမှုကိုကျေနပ်အားရစွာကြည့်ရှုနေတတ်သည်သူသည်ကျွန်တော်ကိုတောတွင်းပညာများနက်ပညာများနှင့်ရှေးဟောင်းတဏှာကြီးများကိုလက်တွေ့ကျကျသင်ကြားပေးခဲ့သည်ကျွန်တော်သည်ဆရာ၏သင်ကြားမှုများကိုစိတ်အားထက်သန်စွာလေ့လာသင်ယူခဲ့ပြီးဆရာ၏အားကိုးရသောတပည့်တဦးဖြစ်လာခဲ့သည်တနေ့တွင်ကျွန်တော်တို့သည်ရွာသို့ပြန်ရောက်ပြီးအနားယူနေစဉ်ရွာသားအချို့ကထူးဆန်းသောသတင်းတစ်ခုကိုလာရောက်ပြောပြသည်တောနက်ကြီး၏အစုံဖျားတွင်ပျောက်ဆုံးနေသောရှေးဟောင်းရွှေကျောင်းတော်ကြီးတစ်ခုရှိသည်ဟုဆိုသည်ထိုကျောင်းတော်ကြီးသည်ကျိန်စာတင်နေပြီးအတွင်း၌နဂါမင်းတစ်ပါးကစောင့်ကြနေသောယတနာများစွာရှိသည်ဟုတန်နာရီလာသည်ဆရာဒီရွှေကျောင်းတော်ကြီးအကြောင်းကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်နော်နဂါမင်းကစောင့်ကြနေတယ်ဆိုတော့တကယ်ပဲအစွမ်းထက်တဲ့ယတနာတွေရှိမှာပဲကျွန်တော်ကစိတ်လှုပ်ရှားစွာဖြင့်ပြောလိုက်သည်ပေဟတောနက်ကြီးထဲမှာမင်းမသိသေးတဲ့လျှို့ဝှက်ချက်တွေအများကြီးရှိတယ်ဒီရွှေကျောင်းတော်ကြီးကလည်းအဲ့ဒီလျှို့ဝှက်ချက်တွေကတခုပဲဒါပေမဲ့ဒီတစ်ခါတော့ယတနာတွေကိုမတ်မောတဲ့လူဆိုးကိုင်းတကိုင်းကလည်းဒီကျောင်းတော်ကြီးကိုရှာဖွေနေတယ်လို့သတင်းကြားရတယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်လူဆိုးကိုင်း၏သတင်းကြောင့်ကျွန်တော်စိတ်ထဲတွင်စိုးရိမ်စိတ်များဖြစ်ပေါ်လာသည်ယတနာများကိုမတ်မောသောလူဆိုးကိုင်းများသည်မိသည့်အရာကိုမဆိုလှုပ်ဆောင်ရန်ဝင်မလေးတက်ပေထိုလူဆိုးကိုင်းကကျိန်စာတင်နေသောရွှေကျောင်းတော်ကြီးကိုဖျက်ဆီးမိကိုကျွန်တော်စိုးရိမ်မိသည်ဆရာကျွန်တော်တို့ဒီလူဆိုးကိုင်းကိုတားဆီးရမယ်ကျိန်စာတင်နေတဲ့ကျောင်းတော်ကြီးကိုလည်းကယ်တင်ရမယ်ကျွန်တော်ကဆုံးဖြတ်ချက်ချလိုက်သည်ဟုတ်တယ်ပေဟာဒါကငါတို့ရဲ့တာဝန်ပဲငါတို့ဒီရွှေကျောင်းတော်ကြီးကိုရှာဖွေပြီးလူဆိုးကိုင်းကိုတားဆီးရမယ်ဆရာကျော်စွမ်းကကျွန်တော်၏ဆုံးဖြတ်ချက်ကိုထောက်ခံလိုက်သည်ကျွန်တော်တို့နှစ်ဦးသည်ရွှေကျောင်းတော်ကြီးသို့ခရီးစတင်ရန်ပြင်ဆင်ကြသည်လိုအပ်သောပစ္စည်းများအစားအသောက်များနှင့်လက်နက်များကိုတေချာစွာစစ်ဆေးကြသည်ဆရာကျော်စွမ်းကကျွန်တော်ကိုတောတွင်းအန္တရာယ်များကိုရှောင်ရှားနည်းနှင့်တဘာဝလွန်ဖြစ်ရများကိုရင်ဆိုင်နည်းများကိုထပ်မံသင်ကြားပေးသည်ပေဟာဒီတစ်ခေါက်ခီးကရခင်ခီးတွေထပ်ပို့ပြီးအန္တရာယ်များလိမ့်မယ်မင်းရဲ့စိတ်ကိုခိုင်မာအောင်ထားရမယ်ငါပြောတာကိုတေချာနားထောင်ရမယ်ဆရာကျော်စွမ်းကသတိပေးလိုက်သည်ဟုတ်ကဲ့ပါဆရာကျွန်တော်သတိထားပါမယ်ကျွန်တော်ကပြန်ဖြေလိုက်သည်ကျွန်တော်တို့နှစ်ဦးသည်နောက်တစ်နေ့နနက်စောစောတွင်ရွှေကျောင်းတော်ကြီးသို့ခရီးစတင်လိုက်ကြသည်တော်ရင်လမ်းကြောင်းသည်ရခင်ကထပ်ပိုမိုကျန်းတမ်းပြီးတစ်ပင်ကြီးများကပို၍အုံဆိုင်နေသည်နေအောင်ကြည့်သည်မြေပြင်သို့ကောင်းစွာမရောက်နိုင်တော့ဘဲတော်တွင်သည်မှောင်မိုက်နေသည်တော်တွင်အတန်များကလည်းပို၍ထူဆန်းပြီးလျှို့ဝှက်စမ်းကြယ်နေသည်ဆရာကျော်စွမ်းသည်ရှေ့မှဥဆောင်သွားပြီးကျွန်တော်ကနောက်မှလိုက်ပါလာသည်ဆရာသည်တော်တွင်လမ်းကြောင်းများကိုကောင်းစွာသိရှိပြီးအန္တရာယ်များကိုရှောင်ရှားကာရှေ့သို့ဆက်လက်ချီတက်နေသည်ကျွန်တော်သည်ဆရာ၏နောက်မှအမိလိုက်ရင်းရွှေကျောင်းတော်ကြီး၏အလှအပများနှင့်လျှို့ဝှက်စမ်းကြယ်မှုများကိုစူးစမ်းကြည့်ရှုနေသည်တောနက်ကြီးအငွေတက်ကကျွန်တော်ကိုဆွဲဆောင်နေသည်တစ်ပင်ကြီးများ၏အရေးရောင်များမြစ်ချောင်းများ၏စီးဆင်းတံများနှင့်ငှက်များ၏အော်တံများကကျွန်တော်စိတ်ကိုလှုပ်ရှားစေသည်ရွှေကျောင်းတော်ကြီးသည်တကယ်ပင်လျှို့ဝှက်စမ်းကြယ်သောနေရာတစ်ခုဖြစ်သည်ဟုကျွန်တော်တွေးမိသည်ကျွန်တော်တို့၏ခရီးစဉ်သည်မြည်သို့သောအဆုံးသတ်မျိုးနှင့်ကြုံတွေ့ရမည်ကိုကျွန်တော်စိတ်လှုပ်ရှားစွာဖြင့်စောင့်မျှော်နေမိသည်ရဲ့အနေငယ်ကြာခရီးနှင်ပြီးနောက်ကျွန်တော်တို့သည်ရွှေကျောင်းတော်ကြီးတရှိရာတောနက်ကြီး၏အဆုံဖျားသို့ရောက်ရှိလာကြသည်ဤနေရာသည်ယခင်ကကျွန်တော်တို့ဖြတ်တန်းခဲ့သောတောများထက်ပိုမိုထူထပ်ပြီးလျှို့ဝှက်စမ်းကြယ်သည်နေရောင်ခြည်သည်မြေပြင်သို့လုံးဝမရောက်နိုင်တော့ဘဲတောတွင်းသည်မှောင်မိုက်နေသည်လေထုတဲ့တွင်ထူးဆန်းသောအနံ့အသက်တစ်ခုရောနှောနေပြီးကျွန်တော်စိတ်ကိုလှုပ်ရှားစေသည်ဆရာဒီနေရာကတော်တော်လေးထူးဆန်းတယ်နော်လမ်းကြောင်းတွေကလည်းရှုပ်ထွေးနေတာပဲကျွန်တော်ကတိုးတိုးလေးပြောလိုက်သည်ဟုတ်တယ်ပေဟာဒီနေရာကသူ့ရဲ့ကိုယ်ပိုင်အငွေတက်နဲ့ရှိနေတယ်ဒီနေရာမှာတာမန်လူတွေမမြင်နိုင်တဲ့အရာတွေအများကြီးရှိတယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်ကျွန်တော်တို့သည်တောတွင်းလမ်းကြောင်းများကိုဖျက်ဆီးနေစဉ်တောတွင်းအန္တရာယ်များနှင့်ကြုံတွေ့ရသည့်တာရဲတိရစ္ဆာန်များ၏ချင်းချောက်မှုများအစိတ်ရှိသောအပင်များနှင့်ပိုးမွားများ၏အန္တရာယ်များကိုဆရာကျော်စွမ်း၏တောတွင်းပညာဖြင့်ရှောင်ရှားနိုင်ခဲ့သည်ဆရာသည်တောတွင်းလမ်းကြောင်းများကိုကောင်းစွာသိရှိပြီးအန္တရာယ်များကိုရှောင်ရှားကာရှေ့သို့ဆက်လက်ချီတက်နေသည်တနေရာသို့ရောက်သောအခါကျွန်တော်တို့သည်ရှေးဟောင်းကြောက်တုံးကြီးတစ်ခုကိုတွေ့ရှိလိုက်ရသည်ထိုကြောက်တုံးကြီးပေါ်တွင်ရှေးဟောင်းမြေပုံတစ်ခုထွင်းထူထားသည်ထိုမြေပုံသည်ရွှေကျောင်းတော်ကြီးသို့တွားရလမ်းကြောင်းကိုဖော်ပြထားသည်ဆရာဒီမြေပုံကရွှေကျောင်းတော်ကြီးစီတွားရလမ်းကြောင်းကိုပြနေတာလားကျွန်တော်ကစိတ်လှုပ်ရှားစွာဖြင့်မေးလိုက်သည်ဟုတ်တယ်ပေဟေဒါကငါတို့အတွက်အဖိုးတန်တဲ့မြေပုံပဲဒီမြေပုံအတိုင်းတွားရင်ရွှေကျောင်းတော်ကြီးကိုတွေ့နိုင်လိမ့်မယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်ကျွန်တော်တို့သည်မြေပုံအတိုင်းလိုက်ပါလာရာလူဆိုးကိုင်း၏ခြေရာများကိုတွေ့ရှိလိုက်ရသည်မင်းတို့သည်ကျွန်တော်တို့ထက်အရင်ရွှေကျောင်းတော်ကြီးသို့ရောက်ရှိနေပြီဖြစ်ကြောင်းသိတာသည်ကျွန်တော်စိတ်ထဲတွင်စိုးရိမ်စိတ်များဖြစ်ပေါ်လာသည်ဆရာလူဆိုးကိုင်းကငါတို့ထက်အရင်ရောက်နေပြီထင်တယ်ကျွန်တော်ကပြောလိုက်သည်
စိတ်မပူပါနဲ့ပေဟာငါတို့အမြန်လိုက်သွားရမယ်သူတို့ရွှေကျောင်းတော်ကြီးကိုမဖြတ်စည်းခင်ငါတို့ရောက်အောင်သွားရမယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်ကျွန်တော်တို့သည်အရှိန်ဟုန်ဖြင့်ရှေ့သို့ဆက်လက်ချီတက်လာရာရွှေကျောင်းတော်ကြီးအနီးသို့ရောက်ရှိလာကြသည်လေထုထဲတွင်ထူဆန်းသောအငွေ့တက်တစ်ခုပုံမပြင်းထန်စွာရောနှောနေပြီးကျွန်တော်စိတ်ကိုလှုပ်ရှားစေသည်ရွှေကျောင်းတော်ကြီးသည်တကယ်ပင်လှုပ်ဝက်ဆန်းကျဲသောနေရာတစ်ခုဖြစ်သည်ဟုကျွန်တော်တွေးမိသည်တောနက်ကြီး၏အမောင်ထုကြားမှရွှေရောင်တောက်ပနေသောအဆောက်အုံကြီးတစ်ခုကိုကျွန်တော်တို့တွေ့လိုက်ရသည်ယင်းသည်ရှေးဟောင်းရွှေကျောင်းတော်ကြီးပင်ဖြစ်သည်ကျောင်းတော်ကြီးသည်အလွန်ခမ်းနားထည်ဝါပြီးရွှေရောင်ဆင်းများကနေရောင်ကြီးအောက်တွင်တောက်ပနေသည်သို့သောထိုခမ်းနားမှု၏နောက်ွယ်တွင်ထူဆန်းသောကြောက်မက်ဖွယ်ကောင်းသောအငွေ့တက်များရောနှောနေသည်ဆရာဒါကရွှေကျောင်းတော်ကြီးလားတော်တော်လေးခမ်းနားတာပဲကျွန်တော်ကအံ့ဩစွာဖြင့်ပြောလိုက်သည်ဟုတ်တယ်ပေဟာဒါပေမဲ့ဒီကျောင်းတော်ကြီးကကျိန်စာတင်နေတယ်လို့ဒန္တာရီလာတယ်သတိထားရမယ်ဆရာကျော်စွမ်းကသတိပေးလိုက်သည်ကျွန်တော်တို့သည်ရွှေကျောင်းတော်ကြီးအတွင်းသို့ဝင်ရောက်လိုက်ကြသည်အတွင်းပိုင်းသည်အပြင်ဘက်ကဲ့သို့ပင်ခမ်းနားထည်ဝါသည်ရွှေရောင်နံရံများကြောက်မြတ်ရတနာများဖြင့်စီချဲထားသောတိုင်များရှေးဟောင်းပကြီးကားများနှင့်ရုပ်တုများကကျောင်းတော်ကြီး၏ကျွဲဝမှုကိုဖော်ပြနေသည်သို့သောထိုအလှပများကြားတွင်ထူဆန်းသောတိတ်ဆိတ်မှုတစ်ခုလွှမ်းခြုံနေသည်ကျွန်တော်တို့ကျောင်းတော်ကြီးအတွင်းသို့ပုံမနှဆိုင်စွာဝင်ရောက်လာရာထူဆန်းသောအတန်များကိုကြားလိုက်ရသည်တခါတရံတွင်တိုးတိုးလေးမြည်ဟဲနေသောအတန်များတခါတရံတွင်လေးတိုက်ခတ်တန်များတခါတရံတွင်တစုံတရာကရွေလျားနေသောအတန်များကကျွန်တော်စိတ်ကိုထိတ်လန့်စေသည်ထို့အပြင်အရေးမဲကြီးများကကျွန်တော်တို့၏ရှေ့မှဖြတ်တန်းသွားတတ်သည်ဆရာဒီနေရာကတော်တော်လေးထူးဆန်းနေတော့အတန်တွေလည်းကြားနေရတယ်ကျွန်တော်ကတိုးတိုးလေးပြောလိုက်သည်ဟုတ်တယ်ပေဟာဒီနေရာမှာတာမန်လူတွေမမြင်နိုင်တဲ့အရာတွေအများကြီးရှိတယ်ဒါတွေကကျိန်စာရဲ့လွှမ်းမိုးမှုတွေဖြစ်နိုင်တယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်ကျွန်တော်တို့သည်ကျောင်းတော်ကြီး၏နေရံများပေါ်တွင်ထွင်းထူထားသောရှေးဟောင်းကျောက်စာများနှင့်ပုံရိပ်များကိုတွေ့ရှိလိုက်ရသည်ယင်းတို့သည်ကျောင်းတော်ကြီး၏တမိုင်းကြောင်းပြင်း၏ကျိန်စာနှင့်နဂါမင်း၏အကြောင်းကိုဖော်ပြထားသည်ကျောက်စာများတွင်ရှေးခေတ်ကဘရင်တစ်ပါးသည်နဂါမင်း၏နေမြေကိုကျူးကျော်ပြီးယတနာများကိုခိုးယူခဲ့သောကြောင့်နဂါမင်းကကျောင်းတော်ကြီးကိုကျိန်စာတိုက်ခဲ့ကြောင်းဖော်ပြထားသည်ကျွန်တော်သည်ထိုကျောက်စာများကိုဖတ်ရှုနေစဉ်ကျွန်တော်ကိုယ်ထဲသို့အေးဆက်သောလေတစ်ချက်ဖြတ်တန်းသွားတဲ့ကဲ့သို့ခံစားရသည်ကျွန်တော်စိတ်ထဲတွင်ထူဆန်းသောအမြင်အာရုံများပေါ်လာသည်နဂါမင်း၏အမျက်ဒေါသကြောင့်တော်ကြီး၏ပျက်စီးမှုနှင့်ကျိန်စာ၏လွှမ်းမိုးမှုများကကျွန်တော်မျက်စိရှိတွင်ပေါ်လာသည်ကျွန်တော်သည်ထိုကြောက်စာများကိုဆွဲလန်းသွားသည်ယင်းသည်ကျွန်တော်ကိုတစုံတရာပြောပြနေတဲ့ကဲ့သို့ခံစားရသည်ကျွန်တော်စိတ်ထဲတွင်စိုးရိမ်စိတ်နှင့်စိတ်လှုပ်ရှားမှုများရောထွေးနေသည်ကျွန်တော်စိတ်ထဲတွင်စိုးရိမ်စိတ်နှင့်စိတ်လှုပ်ရှားမှုများရောထွေးနေသည်ကျိန်စာ၏လွှမ်းမိုးမှုကကျွန်တော်ကိုဖိစီးလာသည်ကျောင်းတော်ကြီးအတွင်းသို့ပုံမနှက်ဆိုင်စွာဝင်ရောက်လာသည်နှင့်အမျှကျိန်စာ၏လွှမ်းမိုးမှုသည်ပုံမပြင်းထန်လာသည်လေထုသည်ပို၍လေးလံလာပြီးအေးဆက်ဆွနေသည်ကျွန်တော်တို့၏ခြေလမ်းတိုင်းသည်တိတ်ဆိတ်မှုကိုဖြိုခွဲနေတဲ့ကဲ့သို့ခံစားရသည်ဆရာကျော်စွမ်းသည်တတိကြီးစွာဖြင့်ရှေ့မှဥဆောင်နေပြီးကျွန်တော်ကလည်းသူ၏နောက်မှအနီးကပ်လိုက်ပါနေသည်ကျွန်တော်တို့သည်ကျောင်းတော်ကြီးအလဲဗဟိုသို့ရောက်ရှိလာကြသည်ထိုနေရာတွင်ကြီးမားသောယတနာဘန္နာတိုက်တစ်ခုကိုတွေ့ရှိလိုက်ရသည်ဘန္နာတိုက်တွင်၌ရွှေငွေကြောက်မြတ်ယတနာများနှင့်ရှေးဟောင်းပစ္စည်းများစွာစုပုံနေသည်ထိုယတနာများသည်နေအောင်ကြီးမရှိဘဲတောက်ပနေပြီးကျွန်တော်မျက်လုံးများကိုဖန်ဆထားသည်ဆရာဒါတွေကတကယ်ပဲလားဒီလောက်များပြတဲ့ယတနာတွေကျွန်တော်ကအံ့ဩတုန်လှုပ်စွာဖြင့်ပြောလိုက်သည်ဟုတ်တယ်ပေဟတ်ဒါတွေကနဂါမင်းကစောင့်ကြက်ထားတဲ့ယတနာတွေပဲဒါပေမဲ့ဒီယတနာတွေကိုမထိနဲ့ဦးနဂါမင်းရဲ့အမျက်ဒေါသကိုငါတို့မခံနိုင်ဘူးဆရာကျော်စွမ်းကတတိပေးလိုက်သည်ဆရာ၏စကားဆုံးသည်နှင့်ဘန္နာတိုက်၏အလဲဗဟိုမှကြီးမားသောနဂါးကြီးတစ်ကောင်ပေါ်ထွက်လာသည်ယင်းသည်ရွှေရောင်ဆင်းရှိပြီးယင်း၏မျက်လုံးများကမီးရှံများကဲ့သို့နီရဲနေသည်ယင်း၏ခန္ဓာကိုယ်သည်ကြီးမားပြီးအစွမ်းထက်သောအငွေ့တက်များထွက်ပေါ်နေသည်ယင်းသည်ရှေးဟောင်းရွှေကျောင်းတော်ကြီးကိုစောင့်ကြက်နေသောနဂါမင်းပင်ဖြစ်သည်နဂါမင်းသည်ကျွန်တော်တို့ကိုစူးစိုက်ကြည့်နေပြီးယင်း၏မျက်လုံးများတွင်အမျက်ဒေါသများပြည့်နှက်နေသည်ယင်း၏အသက်ရှူတန်သည်လေပြင်းများတိုက်ခတ်တဲ့ကဲ့သို့မြည်ဟဲနေသည်ကျွန်တော်စိတ်ထဲတွင်ကြောက်ရွံ့မှုများပြည့်နှက်လာသည်လူသားတွေမင်းတို့ကနဲ့မြေကိုဘာလို့ကျူးကျော်တာလဲငါယတနာတွေကိုဘာလို့လာယူတာလဲနဂါမင်းကမိုးချင်းတန်ကဲ့သို့သောအတန်ဖြင့်မေးလိုက်သည်ဆရာကျော်စွမ်းသည်နဂါမင်းအားလေးစားစွာဖြင့်ဥညွတ်လိုက်သည်နဂါမင်းကျွန်တော်တို့ကမင်းရဲ့ယတနာတွေကိုလာယူတာမဟုတ်ပါဘူးကျွန်တော်တို့ကဒီကျောင်းတော်ကြီးကိုကျိန်စာကနေကဲတင်ဖို့လာတာပါလိန်တာမင်းတို့လူသားတွေကအမြဲတမ်းလိန်ညာတတ်တယ်ငါယတနာတွေကိုမတ်မောလို့လာတာပဲနဂါမင်းကအမျက်တော်သဖြင့်ပြောလိုက်သည်ထိုအချိန်တွင်လူဆိုးကိုင်းသည်ဘန္နာတိုက်တွင်သို့ရောက်ရှိလာကြသည်ယင်းတို့သည်နဂါမင်းကိုမြင်သောအခါအံ့ဩတုန်လှုပ်သွားကြသည်သို့သောဂင်းတို့၏ခေါင်းဆောင်သည်နဂါမင်းကိုမကြောက်ရွံ့ဘဲယတနာများကိုရယူရန်ကြိုးပမ်းသည်နဂါမင်းရဲ့ယတနာတွေကိုငါတို့ယူမယ်မင်းကိုလည်းငါတို့ရဲ့အစီကံအဖြစ်ခိုင်းစေမယ်လူဆိုးကိုင်းခေါင်းဆောင်ကရေမောရင်းပြောလိုက်သည်နဂါမင်းသည်လူဆိုးကိုင်းကောင်းဆောင်၏စကားကိုကြားသောအခါပို၍အမျက်ဒေါသထွက်လာသည်ယင်း၏ခန္ဓာကိုယ်မှမီးရှံများထွက်ပေါ်လာပြီးလူဆိုးကိုင်းကိုတိုက်ခိုက်ရန်ပြင်ဆင်လိုက်သည်ကျွန်တော်တို့သည်နဂါမင်းနှင့်လူဆိုးကိုင်းကြားတွင်ပိတ်မိနေသည်ကျွန်တော်စိတ်ထဲတွင်စိုးရိမ်စိတ်များပြည့်နှက်လာသည်နဂါမင်း၏အမျက်ဒေါသသည်မီးရှံများကဲ့သို့တောက်လောင်နေသည်ယင်း၏ကြီးမားသောခန္ဓာကိုယ်သည်ဘန္နာတိုက်တစ်ခုလုံးကိုလွှမ်းခြုံထားပြီးယင်း၏အသက်ရှူတန်သည်မိုးချင်းတန်ကဲ့သို့မြည်ဟဲနေသည်လူဆိုးကိုင်းကောင်းဆောင်ဒီနဂါမင်းကိုမကြောက်ရွံ့ဘဲသူ၏မော်ပညာများဖြင့်တိုက်ခိုက်သည်မော်လင်းတန်းများမီးလုံးများနှင့်လေပြင်းများသည်နဂါမင်းထံသို့ဦးတည်လာသည်
နဂါမင်းသည်လူဆိုးကန်းကောင်းဆောင်၏တိုက်ခိုက်မှုများကိုအလွယ်တကူရှောင်ရှားနိုင်ပြီးမင်း၏ပါဇက်မှမိရှံများကိုထုတ်လုပ်ကာပြန်လည်တိုက်ခိုက်သည်မိရှံများသည်လူဆိုးကိုင်းဝင်များကိုလောင်ကျွမ်းစေပြီးရင်းတို့၏အော်တန်များကဘန္နာတိုက်တစ်ခုလုံးကိုလွှမ်းခြုံသွားသည်ဆရာကျော်စွမ်းသည်ကျွန်တော်ကိုဘေးကင်းရာသို့ဆွဲခေါ်သွားပြီးတိုက်ပွဲကိုစောင့်ကြည့်နေသည်သူ၏မျက်နှာတွင်စိုးရိမ်စိတ်များပေါ်လွင်နေသည်ဆရာကျွန်တော်တို့ဘာလုပ်ရမလဲနဂါမင်းကလူဆိုးကိုင်းကိုအနိုင်ယူနိုင်ပါမလားကျွန်တော်ကမေးလိုက်သည်နဂါမင်းကအစွမ်းထက်ပေမဲ့လူဆိုးကိုင်းခေါင်းဆောင်ကလည်းအစွမ်းထက်တဲ့မှော်ပညာတွေပိုင်ဆိုင်ထားတယ်ငါတို့ဝင်ရောက်မကူညီရင်နဂါမင်းဒုက္ခရောက်နိုင်တယ်ဆရာကျော်စွမ်းကပြန်ဖြေလိုက်သည်ဆရာကျော်စွမ်းသည်သူ၏တောတွင်းပညာနှင့်နက်ပညာများကိုအသုံးပြုပြီးနဂါမင်းကိုကူညီရန်ဆုံးဖြတ်လိုက်သည်သူသည်မန္တန်များကိုရွတ်ဆိုပြီးနဂါမင်း၏စွမ်းအားများကိုမြင့်တင်ပေးသည်ကျွန်တော်ကလည်းဆရာ၏နောက်မှလိုက်ပါပြီးနဂါမင်းကိုကူညီသည်ကျွန်တော်တို့၏အကူအညီကြောင့်နဂါမင်းသည်ပို၍အစွမ်းထက်လာပြီးလူဆိုးကိုင်းကိုအနိုင်ယူနိုင်ခဲ့သည်လူဆိုးကိုင်းကောင်းဆောင်သည်နဂါမင်း၏တိုက်ခိုက်မှုများကိုမခံနိုင်တော့ဘဲနောက်ဆုံးတွင်မြေပြင်ပေါ်သို့လဲကျသွားသည်လူဆိုးကိုင်းကောင်းဆောင်လဲကျသွားသောအခါတင်း၏ခန္ဓာကိုယ်မှမှော်ငွေ့တက်များထွက်ပေါ်လာပြီးတဖြည်းဖြည်းပျောက်ကွယ်သွားသည်ကျွန်တော်တို့သည်လူဆိုးကိုင်းကိုအောင်မြင်စွာနှိမ်နင်းနိုင်ခဲ့ပြီဖြစ်သည်နဂါမင်းသည်ကျွန်တော်တို့ကိုကျေးဇူးတင်စွာဖြင့်ကြည်နေသည်ရင်း၏မျက်လုံးများတွင်အမျက်ဒေါသများပျောက်ကွယ်သွားပြီးငြိမ်းချမ်းမှုများပေါ်လွင်နေသည်လူသားတွေမင်းတို့ငါ့ကိုကူညီခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ငါရဲ့ကျိန်စာကိုလည်းမင်းတို့ဖြေဖျောက်ပေးနိုင်ခဲ့ပြီးနဂါမင်းကပြောလိုက်သည်နဂါမင်း၏စကားကြောင့်ကျွန်တော်တို့အံ့ဩသွားသည်ကျွန်တော်တို့သည်ကျိန်စာကိုဖြေဖျောက်နိုင်ခဲ့ကြောင်းမသိခဲ့ပေနဂါမင်းကကျိန်စာ၏မူလစမြင့်နှင့်ပြင်းကိုဖြေဖျောက်နိုင်ပုံကိုရှင်းပြသည်ရှေးခေတ်ကဘရင်တစ်ပါးသည်နဂါမင်း၏နယ်မြေကိုကျူးကျော်ပြီးယတနာများကိုခိုးယူခဲ့သောကြောင့်နဂါမင်းကကျောင်းတော်ကြီးကိုကျိန်စာတိုက်ခဲ့သည်ထိုကျိန်စာသည်ယတနာများကိုမတ်မောသောလူသားများကိုအန္တရာယ်ပေးပြီးကျောင်းတော်ကြီးကိုစောင့်ရှောက်ရန်ဖြစ်သည်ကျွန်တော်တို့သည်လူဆိုးကိုင်းကိုနှိမ်နင်းပြီးနဂါမင်းကိုကူညီခဲ့သောကြောင့်ကျိန်စာသည်အလိုလျောက်ဖြေဖျောက်သွားခြင်းဖြစ်သည်ကျွန်တော်တို့သည်နဂါမင်းနှင့်အတူရွှေကျောင်းတော်ကြီးကိုပြန်လည်တည်ဆောက်ရန်ဆုံးဖြတ်လိုက်သည်နဂါမင်းသည်ကျောင်းတော်ကြီးကိုစောင့်ရှောက်နေမည်ဖြစ်ပြီးကျွန်တော်တို့ကလည်းကျောင်းတော်ကြီးကိုလာရောက်လည်ပတ်သူများကိုကူညီပေးမည်ဖြစ်သည်နဂါမင်းနှင့်လူဆိုးကိုင်းတို့၏တိုက်ပွဲအပြီးတွင်ရွှေကျောင်းတော်ကြီးသည်ငြိမ်သက်သွားသည်ကျွန်တော်သည်ဆရာကျော်စွမ်းဘေးတွင်ထိုင်ရင်းညကကြုံတွေ့ခဲ့ရသောဖြစ်ရပ်များကိုပြန်လည်တွေးတောနေသည်ကျွန်တော်စိတ်ထဲတွင်ကြောက်ရွံ့မှုများပျောက်ကွယ်သွားပြီးအောင်ပွဲခံနိုင်ခဲ့သည့်အတွက်ဝမ်းသာပီတိဖြစ်နေသည်ဆရာကျွန်တော်တို့အောင်မြင်ခဲ့ပြီးကျိန်စာလည်းပြေသွားပြီးကျွန်တော်ကတိုးတိုးလေးပြောလိုက်သည်ဟုတ်တယ်ပေဟာမင်းရဲ့တတိနဲ့ယုံကြည်မှုကြောင့်ငါတို့အောင်မြင်ခဲ့တာနဂါမင်းရဲ့အမျက်ဒေါသကိုလည်းမင်းကပဲဖြေဖျောက်ပေးနိုင်ခဲ့တာဆရာကျော်စွမ်းကပြန်ဖြေလိုက်သည်သူ၏အတန်တွင်ဂုဏ်ယူမှုများပြည့်နှက်နေသည်ကျိန်စာပြေသွားသောရွှေကျောင်းတော်ကြီးသည်ရခင်ကထက်ပို၍တောက်ပလာသည်နဂါမင်းသည်လည်းကျောင်းတော်ကြီး၏အဆောက်အအုံဖြစ်ဆက်လက်တည်ရှိနေမည်ဖြစ်ပြီးယခုအခါတွင်မူအမျက်ဒေါသကင်းမဲ့သောနဂါမင်းအဖြစ်တည်ရှိနေသည်ကျွန်တော်တို့သည်နဂါမင်းနှင့်အတူကျောင်းတော်ကြီးကိုပြန်လည်ပြုပြင်မွမ်းမံရန်ဆုံးဖြတ်လိုက်သည်ဆရာကျော်စွမ်းသည်ကျွန်တော်အားဤခီးစဉ်မှာသင်ခန်းစာများပေးတော်သည်သူသည်ယတနာများ၏တန်ဖိုးထက်တဘာဝတရားကိုလေးစားမှုနှင့်တစ္ဆာတရား၏အရေးပါပုံကိုရှင်းပြသည်ပေဟရတနာတွေဆိုတာတစ်ချိန်ကြရင်ပျက်စီးသွားမဲ့အရာတွေပဲဒါပေမဲ့တဘာဝတရားနဲ့တစ္ဆာတရားဆိုတာထာဝရတည်မြဲနေမဲ့အရာတွေပဲငါတို့ကတဘာဝတရားကိုလေးစားရမယ်တစ္ဆာတရားကိုတန်ဖိုးထားရမယ်ဒါမှငါတို့ရဲ့ဘဝကအေးချမ်းသာရမယ်ဆရာကျော်စွမ်းကပြောလိုက်သည်ကျွန်တော်ဒီဆရာ၏စကားများကိုအလေးအနက်နားထောင်နေသည်ကျွန်တော်၏အမြင်များပြောင်းလဲသွားပြီးတဘာဝတရားကိုလေးစားမှုနှင့်တစ္ဆာတရား၏အရေးပါပုံကိုပုံမနည်းနည်းစွာနားလည်လာသည်ကျွန်တော်ဒီကျိန်စာတင်ရွှေကျောင်းတော်ကြီးနှင့်နဂါမင်း၏အမျက်ကိုရင်ဆိုင်ကြော်ဖြတ်ပြီးနောက်ပုံမရင့်ကျက်လာသည်ဟုခံစားရသည်ကျွန်တော်တို့နှစ်ဦးသည်ရွှေကျောင်းတော်ကြီးမှပြန်လည်ထွက်ခွာလာကြသည်တောတွင်လမ်းကြောင်းသည်နနက်ခင်း၏နေရောင်ကြီးအောက်တွင်လင်းထိန်နေသည်ငှက်များ၏အော်တန်ပိုးကောင်များ၏အတန်နှင့်လေတိုက်ခတ်တံများကတောတွင်၏အလှကိုပို၍ဖော်ပြနေသည်ဆရာကျော်စွမ်းနှင့်ကျွန်တော်တို့သည်တော်ထဲမှပြန်ထွက်လာသောအခါကျွန်တော်တို့၏စိတ်ထဲတွင်အတွေ့အကြုံတင်များသင်ခန်းစာတင်များပြည့်နှက်နေသည်ကျွန်တော်တို့နှစ်ဦး၏ဆရာတပည့်ဆက်ဆံရေးသည်လည်းပုံမခိုင်မာလာသည်ကျိန်စာတင်ရွှေကျောင်းတော်နှင့်နဂါမင်း၏အမျက်ဇလန်းသည်ကျွန်တော်တို့အားအမဲလိုက်ခြင်းထက်ပုံမနှဆိုင်သောဘဝသင်ခန်းစာများကိုပေးခဲ့သည်ဤဒီမှာမူဆိုးကျော်စွမ်းနှင့်တပည့်ပေဟရို၏စတုထမြောက်စွန်စားခန်း၏ဏီကုန်းပင်ဖြစ်သည်လောဘကြောင့်ဖြစ်တဲ့ကျိန်စာဟာတစ္ဆာတရားနှင့်လေးစားမှုရှိမှတော့အလိုလျောက်ပျောက်ကွယ်သွားတတ်စမြဲပါရွှေကျောင်းတော်ကြီးရဲ့ရွှေရောင်စင်းထက်ပုံမတောက်ပတာကတော့ပေဟတယောက်ခရီးစဉ်တစ်လျှောက်ရရှိခဲ့တဲ့ရင့်ကျက်မှုနဲ့တဘာဝတရားအပေါ်ထားရှိတဲ့အလေးမြတ်ပြုစိတ်ပင်ဖြစ်ပါတယ်ယတနာဆိုတာတစ်ချိန်မှာပျက်စီးနိုင်ပေမဲ့ဆရာကျော်စွမ်းတင်ကြားပေးခဲ့တဲ့သစ္စာတရားကတော့ပေဟရဲ့ရင်ထဲမှာထာဝရကိန်းအောင်နေတော့မှာပါနဂါမင်းရဲ့အမျက်ဒေါသတွေငြိမ်းအေးသွားသလိုတောနက်ကြီးရဲ့လှုပ်ဝက်ချက်တစ်ခုကိုလည်းသူတို့အောင်မြင်စွာစောင့်ရှောက်နိုင်ခဲ့ပါပြီဒါဟာမူဆိုးကျော်စွမ်းတဲ့တပည့်ပေဟာတို့ရဲ့ခရီးစဉ်တစ်ခုအဆုံးသတ်သွားတာမဟုတ်ပဲပုံမနက်နေတဲ့ရှေ့ဆက်မဲ့စွစားခန်းတစ်တွေအတွက်အာယူလိုက်တဲ့အမှတ်သားတစ်ခုသာဖြစ်ပါတော့တယ်တဘာဝတရားကိုချစ်မြတ်နိုးသူတိုင်းငြိမ်းချမ်းခြင်းအစစ်အမှန်ကိုပိုင်ဆိုင်နိုင်ကြပါစေ။